ီအခုနောက်ဆုံးပေါ့နော် grade A ရတဲ့စက်ရုံတွေကိုပြန်ဖွင့်ဖို့စာထုတ်ထားတဲ့နောက်ဆုံးအခြေအနေလေးကိုသိချင်ပါတယ်ဟုတ်ကဲ့ဟိုအခု grade A B ရတဲ့စက်ရုံတွေကပြန်ဖွင့်လို့ရတယ်လို့ပြောလာပါတယ်ပေါ့နော်ပြန်ဖွင့်လို့ရတယ်လို့စာရေးထွက်လာပါတယ်အစိုးရဒါပေမဲ့ညီမတို့တမကအနေနဲ့ကတော့ညီမတို့စက်ရုံကမလီစာကအလုပ်ပြန်ဆင်းရမယ်လို့မနေ့ကအလုပ်စက်သုံးရက်နဲ့မှအလုပ်ပြန်ဆင်းရမယ်လို့ပြောလာတဲ့အချိန်မှာညီမတို့ကမေးတယ်ပေါ့နော်ကျေးဇူးမူလေလောက်ပူပါရဲ့လားတရားဝင်စာထုတ်တာလည်းအေးရလားဆိုတော့အမေနေဂျာကလည်းညီမတို့ပြန်ပြောလာပါတယ်သူတို့ကပထမတကစစ်ဆေးပြီးပထမတကကိုဗစ်တကဖြစ်တဲ့ကစစ်ဆေးပြီးတော့သူတို့ကပြရထားတာပေါ့နော်ပြရထားတဲ့သူကအခုသူတို့ကဘာမှပြင်ဆင်နေရမလို့ဘူးပေါ့နော်ငါတို့အလုပ်ကိုအလုပ်သမားရဲ့ပြင်ဆင်ရင်းနဲ့မှသူတို့ကလာကြည့်မှလို့အဲ့လိုပြောပါတယ်ညီမတို့မနေဂျာကတော့ဟုတ်ကဲ့ပါအဲ့တော့73ရက်နေ့တော့ပြန်ဆင်းရမယ်ပေါ့ဒီကစစ်ဆေးပြီးဒီဖြစ်စေမပြီးဒီဖြစ်စေ73ရက်နေ့ပြန်ဆမယ်ပေါ့ဒီကိုရိုနာဗိုင်းရပ်စ်မကူးအောင်လို့လိုက်နာရမယ်စီမင်းစည်းကမ်းတွေကညီမတို့စက်ရုံမှာဒီအပြည့်အဝအကောင့်ထဲပေါ်နိုင်ရဲ့လားခင်ဗျဘလို့အခြေအနေရှိပါသလဲဟုတ်ကဲ့ဟိုကစက်ရုံမှာကအပြည့်အဝဒီပထမတော့ကဘီရဝါတာလေးပေါ့နော်ညီမတို့ဒီလာစစ်သေးဝါတာလေးညီမတို့မသိကြဘူးပေါ့နော်လာလို့စစ်သေးဝါတယ်ဘီရဝါတယ်ဆိုရယ်ပေါ့နော်အခုကျမှညီမတို့မနေကြပြောမှညီမတို့သိရတယ်ပေါ့နော်ဘီရဝါတာဒါပေမဲ့ပထမကညီမတို့မှာစက်ကြက်တော့ရှိရဆိုတော့စက်ရုံဘက်ကလိုက်နာနိုင်တာကပေါ့နော်ကျွန်တော်ကတော့ရှိရပေါ့နော်အပြည့်စုံရှိရပေါ့။အဲဘက်ကတော့အခုလက်ရှိမှာလည်းညီမတို့အလုပ်ပြန်ဆွဲတဲ့အခါမှာဆိုတော့ဒီကျမကြီးကထုတ်ပြန်ထားတဲ့အချက်တွေနဲ့လိုက်နာဖို့ဆိုတာကိုတော့မဖြစ်နိုင်ဘူးပေါ့နော်။အဖြစ်နိုင်ဘူး။ညီမဥပမာပြောပြမယ်ဆိုရင်ပေါ့နော်ညီမတို့အလုပ်သမားတွေအတွက်ကိုမတ်ပေးဖို့မတ်ကိုတနေ့တော့တစ်ခုပေးဖို့ဆိုရင်ဆက်ရောလုံးရှင်ဘက်ကနေပြီးတော့တနေ့တော့တစ်ခုမပေးနိုင်ဘူး။တစ်ဘက်ကမှနှစ်ခုလောက်ပဲပေးနိုင်တယ်ပေါ့နော်။နှစ်ခုလောက်မှဟိုတစ်ခါကျချို့တစ်ဘက်တွေဆိုတစ်ခုပဲရတဲ့အဘက်တွေလည်းရှိရပေါ့နော်။တစ်ခုပဲရတာလည်းအဲ့ဆောက်ဥမာကငါတို့ဒီလက်ဆွဲဆက်ပြားတွေလက်ဆွဲဆက်ပြားတွေပြီးရင်ငါတို့ကိုပူတိုင်းတဲ့ဟာတွေကတော့တိုင်းတော့တိုင်းတယ်ပေါ့နော်အဲ့လက်ဆွဲဆက်ပြားတွေကအလုံးလောက်မရှိငါတို့ပြက်လို့ညာတို့လက်ဆွဲဆက်ပြားတွေမရှိလို့တွားတွားပြောရတဲ့နေရာကြီးလည်းပါတယ်ပေါ့နော်ပြီးရင်လုံသမားတွေအတွက်ကိုပါအလုံသမားတွေလေးတယောက်နဲ့တယောက်နဲ့ပေါ့နော်6ပေမကွာဘူးပေါ့နော်ဟုတ်အဲ့အဲ့ဒီကိစ္စကိုမေးချင်ပါတယ်ဟောက6ပေမကွာဘူးဆိုတော့အဲ့ဒါကြတော့ဘလိုတွေစီးဘလိုတွေလုံနေကြလဲ6ပေမကွာတော့အခုညီမတို့လက်ရှိမှာကြတော့အခုညီမတို့အလုပ်ပြတ်တဲ့ရင်တော့ဗောနော်အဆက်ုံဘက်ကဘယ်လိုလုပ်ပေးထားမလဲတော့ညီမတို့မသိသေးဘူးဗောနော်ဒါပေမဲ့ပထမညီမတို့လုပ်လဲလုပ်နေရတာကကြတော့လုပ်ငန်းဝင်မှာတယောက်နဲ့တယောက်နဲ့၃ပြောင်မကွာဘူးဗောနော်ဒီအလုပ်သမားတွေကလူစုလူဝေးဖြစ်နေရတယ်ညီမတို့တူးစားတောက်နေမှာဖြစ်တယ်ဒီစားများတယ်လူကြီးတွေရှိတာ900ကျော်ထောင်ကြီးသားရှိတဲ့စက်ရုံကနှစ်ချိန်ခွဲစားတယ်ဗောနော်နှစ်ချိန်ခွဲစားတယ်ဒီချိန်ရှင်းမနဲ့အေးချိန်ဖြစ်တဲ့နှစ်ချိန်ခွဲစားတယ်လူတွေကတော့ခုတ်တခုတ်မှဆိုရင်ငင်းကားဒီ၅ရောက်တဲ့စားနေရာလည်းရှိရပေါ့နော်အဲ့တော့ညီမတို့ကဒီဆက်ရုံထဲမှာတယောက်နဲ့တယောက်၆ပေတောင်မကွာဘူးဆိုတော့ကိုဗစ်ရောဂါကူးစက်ဖို့အတွက်ဘယ်လောက်ထိစိုးရိမ်ရလဲခင်ဗျာဟုတ်ညီမတို့လက်ရှိမှာကျတော့ညီမတို့အလုပ်သမားတွေနားနေတဲ့အချိန်မှာ၁၂ရက်လောက်ဆိုရင်မနေ့ကဆိုရင်ပေါ့နော်330တယောက်ဖြစ်တယ်ပေါ့နော်ညီမတို့အလုပ်ပြတ်တတ်မယ်ဆိုရင်အာမခံတယ်မရှိဘူးပေါ့နော်ညီမတို့တော့အာမခံတယ်မရှိဘူးဘာဖြစ်လို့လဲဆိုတော့ညီမတို့အလုပ်သွားတယ်ထိတ်ကြတဲ့ဒီမှာလည်းလူတွေကအပြုံလိုက်ဒီကားပေါ်မှာလည်းညီမတို့ထောက်ပေးกว่าဖို့ဆိုတာဆက်ရုံဘက်ကမလုပ်ပေးနိုင်ဘူးပေါ့နော်ကားပေါ်မှာလည်းလူတွေကပြုံနေပြီညီမတို့လုပ်ငန်းဝင်တွေတရားဝါပြီးဆိုတော့လေဆက်ရုံဝိုင်းမှာစစ်တော့စစ်တယ်ဒါပေမဲ့လုပ်ငန်းဝင်ရောက်လာတဲ့ဆိုတော့လေဒီလူတွေကဒီတိုင်းနဲ့အကုန်လုံးသွားပြန်စုနေရပေါ့နော်ဒီစားလာရေအကုန်လုံးစုနေရတဲ့ပုံမှာပေါ့နော်အမတ်ကတည်းကညီမတို့ကတော့မရှိဘူးထင်တယ်ပေါ့နော်ဆက်ရုံဘက်ကလည်းအစ်စ်အေဆိုတာကိုဘယ်တော့မှရမှာလည်းမဟုတ်ဘူးပေါ့နော်ဆက်ရုံမှာလည်းဘာဖြစ်လို့လဲဆိုလုံငန်းဝင်ထဲမှာကလူတွေကတအားများတဲ့ဆိုရင်ဆက်လိုက်နေဆက်ပလိုက်နေဆိုရင်အလုပ်သမားတွေပေါ့နော်အလုပ်သမားတွေကိုဆော့ပြတဲ့စက်ရုံတွေလည်းရှိရပေါ့နော်ဆော့ပြတဲ့စက်ရုံတွေလည်းရှိရဆက်လိုက်ဆက်လိုက်နေဆိုအလုပ်သမားတွေကပိုဝါးရပေါ့နော်ပိုဝါးရဆိုတော့အလုပ်သမားတွေကိုဆော့တဲ့စက်ရုံတွေလည်းပါတယ်ပေါ့နော်ညီမတို့ဒီ activity ရနေမှာပေါ့နော်ဟုတ်ကဲ့ဟုတ်အဲ့ဒီတော့ညီမတို့ကဟိုအစိုးရကိုဘယ်လိုဘာလုပ်ပေးစေချင်လဲခင်ဗျာဟုတ်ကဲ့ညီမတို့ကအဓိကအစိုးရကိုလုပ်ပေးချင်တာကကြတော့ညီမတို့အလုပ်သမားတွေရဲ့ပေါ်တော့အလုတ်သမားရဲ့ဘက်ကိုလည်းကြည့်ကြည့်ကျင်နေပေါ့နော်အလုတ်သမားရဲ့အောက်ခြေမှာတကယ်ဖြစ်ပြနေတဲ့ပေါ့နော်တကယ်ဖြစ်ပြနေတဲ့အထွေထုံတွေကြည့်ကြည့်ကျင်နေပေါ့နော်အခုအစိုးရကအခုဒီနေ့မှညီမတို့စာထုတ်လိုက်တဲ့မျိုးမနေ့ကဒီနေ့ကစာထုတ်လိုက်တယ်22ရက်နေ့ဒီပိတ်မပြောလဲနောက်နေ့ပြန်ထုတ်ပြန်တယ်အလုတ်22ရက်နေ့ပြန်ဆင်းရမယ်ပေါ့နော်အစိုးရကအမြင့်တို့ထုတ်ပြန်ချက်တွေထုတ်နေတဲ့အပေါ်မှာညီမတို့အလုတ်သမားတွေကဘာလို့လိုက်လာနေလဲဖြစ်နေတာပေါ့နော်အခုညီမတို့ပြောချင်တာကကြတော့အခုအစိုးရကပေါ့နော်ညီမတို့ပိတ်ထားတဲ့ဌာနကအလုပ်ရပိတ်ထားရအခုနောက်တစ်ထပ်ပြီးပိတ်ထားရရက်ပေပါပေါ့နော်အစိုးရက40ရာခိုင်နှုန်းပေးမယ်လို့ပြောတယ်ပေါ့နော်40ရာခိုင်နှုန်းဆိုညီမတို့ရဲ့အလုပ်သမားတွေရဲ့လစာကတစ်နာလုံးမှာ5,800ကျော်ပဲရှိတယ်ပေါ့နော်5,800ကျော်လဲကအလုပ်သမားတွေကအိမ်သားကောင်ပေါ့နော်
စားဖို့လည်းအဆင်မပြေဘူးအိမ်သားကလည်းမရှိဘူးပေါ့နော်အဲ့ဒါကိုညီမတို့အလုပ်သမားတွေကိုအစိုးရကပေါ့နော်ရှိစိတ်တယ်တာဝန်ရှိစိတ်တယ်ပေါ့နော်တစ်ဖက်လားနေပြီးတော့အလုပ်သမားတွေတော့ကိုပေါ့နော်ရှိစိတ်တယ်ပေါ့နော်ညီမဆန္ဒကတော့ပေါ့နော်အဲ့တော့ညီမတို့အနေနဲ့အခုလိုအခြေအနေမျိုးမှာဒီလုပ်ငန်းရှင်တွေရောဘာလုပ်စေချင်တယ်လဲလုပ်ငန်းရှင်တွေလည်းဘာလုပ်ပေးစေချင်တယ်လို့ဆိုညီမတို့ကလက်ရှိလုပ်နေတာကြတော့ညီမတို့လက်ရှိဒီလုပ်ငန်းရှင်တွေမှာလုပ်နေတာပေါ့နော်လုပ်ငန်းရှင်တွေမှာလုပ်နေတဲ့အတွက်ညီမတို့ပထမအလုံးမပိတ်ရှင်မှာလဲလုပ်ငန်းရှင်ကိုညီမတို့ပေါ့နော်ဒီအစိုးရက40ရာခိုင်နှုန်းပေးတဲ့ဆိုရင်တော့အလုပ်ရှင်ဘက်ကညီမတို့ကိုပေါ့နော်60ရာခိုင်နှုန်းဖြည့်ဒါမှမဟုတ်ရင်အလုပ်ရှင်ဘက်ကပေါ့နော်60ရာခိုင်နှုန်းပဲဖြစ်ဖြစ်ညီမတို့က20ဖြစ်ဖြစ်ပေါ့နော်အလုပ်ရှင်ဘက်ကတက်နိုင်တဲ့လောက်ကိုပေးဖို့လဲညီမတို့တောင်းဆိုခဲ့တယ်ပေါ့နော်အလုပ်သမားတွေအလုပ်သမားတွေညီမတို့အလုပ်သမားတွေကဘူးစီစီနေတယ်ညီနိုင်မှုတွေလုပ်ခဲ့တယ်အလုပ်ရှင်လည်းဟိုတောင်းဆိုခဲ့တယ်ပေါ့နော်ဒါပေမဲ့အလုပ်ရှင်ဘက်ကအစိုးရကအလုပ်ရှင်ကိုဘလောက်ပေးဘယ်နဲ့ရာခိုင်နှုန်းပေးဆိုရင်တော့အလုပ်ရှင်ကပေးနိုင်တယ်ပေါ့နော်ညီမတို့တောင်းတဲ့အခါဆိုရင်ညီမတို့အလုပ်သမားတွေတောင်းဆိုတဲ့အခါမှာတော့အလုပ်ရှင်ကပေါ့နော်လုံးဝပြန်မချိပေးနိုင်ဘူးပေါ့နော်ညီမတို့ကိုကြတာအောင်ပါတော့မပေးနိုင်ဘူးလို့လုတ်ရှင်ကပြောလာပါတယ်ပေါ့ဟုတ်ကဲ့အစိုးရပေးဆိုမှပေးမယ်ပေါ့အဲ့တော့ညီမအနေနဲ့ဒီ73ရက်နေ့မှာဆက်ယုံအပြန်ဖွင့်မယ်ဆိုတော့ကိုဗစ်ကလည်းကူးမအောင်စိုးရိမ်နေတယ်အဲ့တော့ညီမအနေနဲ့အလုပ်သွားဖို့အစီအစဉ်ရှိလားညီမအနေနဲ့ကကြတော့ညီမအလုပ်သွားမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ညီမကခေါင်းဆောင်တစ်ယောက်ဖြစ်တယ်ခေါင်းဆောင်တစ်ယောက်ဖြစ်တဲ့အတွက်ဆက်ယုံနဲ့မှာစံမှိုင်ဝီဒီဌာနနဲ့ဟိုပေါ့နော်ညွှန်ကြားချက်တွေနဲ့ညီမညီဆိုတာညီမတို့ကရှိတယ်ဒီညာရောပါတော့ပြည်ရင်လည်းညီမတို့ဘေးကျန်းဆိုတာကိုဗစ်ကော်မတီပေါ့နော်ကော်မတီဖွဲ့ဖို့လည်းညီမတို့စဉ်းစားထားတယ်ပေါ့နော်ညီမတို့အရင်လိုမှလည်းညီမတို့တင်နန်းတွေတက်ထားတာရှိတယ်ပေါ့နော်တင်နန်းတွေတက်ထားတာရှိတယ်ဒါပေမဲ့ညီမတို့အလုပ်ရှင်နဲ့အလုပ်သမားနှစ်ဖက်ပေါင်းပြီးတော့ညီမတို့ကော်မတီလည်းဖွဲ့မယ်ပေါ့နော်ဖွဲ့မယ်ပြည်ရင်စက်တော်ထဲမှာလိုအပ်တဲ့စီရာတွေကိုလည်းညီမတို့ပြောမယ်ညီမတို့ခေါင်းဆောင်အနေနဲ့ညီမကသွားမှာပေါ့နော်အလုပ်ကိုသွားမယ်အခက်ရဲရှိလို့မလာနိုင်တဲ့လူတွေကိုလည်းညီမမနေကြအောင်လမ်းပြောထားတယ်ပေါ့နော်တက္ကသိုလ်ဆိုတာလော်တော့ကြနေတဲ့လူတွေပြီးရင်ရွာပြောင်းသွားတဲ့လူတွေပြန်လာလို့မရတဲ့လူတွေဆက်ဆဲရှိတဲ့လူတွေတော့ကိုလည်းညီမတို့မနေကြဘူး။ဒါလည်းပြောထားတယ်ပေါ့နော်ဒီလူတွေမလာနိုင်တဲ့အတွက်ဒီဆဲမနေကြလည်းပြန်ပြီးပြောလာတယ်ပေါ့နော်ကိုဟိုနော်ဒီလော်တော့ဆက်ဆဲရတဲ့လူတွေရှိရဆိုရင်တော့မလာဖို့ရောပြောထားတယ်ပေါ့နော်ဒီကပကလည်းဟုတ်ကဲ့ပါအခုလိုဖြည့်ကြားပေးတဲ့အတွက်မတ်တင်တင်ဝေကိုကျေးဇူးတင်ပါတယ်။ဟုတ်ကဲ့အခုလိုပေါ့နော်ညီမပကလည်းပြောကြားပေးနိုင်တဲ့အတွက်ဒီပြည်ထောင်နာကိုလည်းအကိုတို့လည်းကျေးဇူးတင်ပါတယ်ပေါ့ဟုတ်ကဲ့